ตอนนี้ย้อนได้ก็ยังไม่ถึงบาปเนี่ยจะเอาไปพอยุลาชอบดาตอนนี้ย้อนเล่นเนี่ยลาสิบาปครับตะขาว่าจะได้ไม่ยาทีนี้เนาะสิกุตะกุปาวาเจ้ามาเนี่ยพุ่นเนี่ยเจ้ามาเนี่ยมาพี่สวยแล้วเฉยพี่สักครั้งนี่มาพี่ไหนพี่มาพี่ไหนเนาะก็อารมณ์กันดาเว้ยไสมุญญาเนี่ยมิสิมะมีมาสีดาตะยิงน่ะไสมุญญาเฉยน่ะสิทธิ์เต็มมาเอาเสร็จแล้วพี่อ่ะกูเจ้ามาเนี่ยกูไปพี่แล้วเตียสระเนี่ยมาพุ่นเนี่ยพุ่นเนี่ยกูได้เนี่ยแล้วมาเลยพุ่นนี่กูเจ้ากูดีအဲ့ဒါအရင်ဆုံးညာပြရမှာအမိနဲ့ညာပြရအဲ့တော့မဖွင့်တာကောင်းတယ်ဆိုနေလိုက်တာဒီနေ့တော့ဦးရညောတာတောင်းတော့ဘောလဲဒီနေ့တော့ပေးတော့ထုတ်လိုက်နေတယ်ဗျာခင်ဗျာလေဆိုအမှန်တော့ဟောချင်နေတာဘာလို့ဟောချင်နေလဲဒီမှာရက်ရှိကြီးကျင်းမှမရလဲဆိုတာသိတော့ဘာလို့ပြောတော့ကိုယ်ပေါ်ကတိုးတက်အောင်မြင်လာတယ်မာရှိဆိုဘယ်ဟာကြီးရဲ့ကုန်ကျေစွကိုယ်အသက်ရှင်ဝင်ရတဲ့အချိန်တော့ကသူ့ရဲ့မှတ်ချက်ရတယ်မာဇီစောဘုရားကြီးရဲ့နိလန်းဆိုတော့အဲဒီပြည့်ပြောလို့ကရက်ရှင်ရရရင်တော့ဝိပဿနာတရားကြီးဟောလို့ရပြီဆိုပြီးတော့ဟာကြီးတော့ဝိပဿနာတရားဟောရင်ရမှာကဘာလဲသူကလည်းမကြွမှာကြတော့အကောင်းဆုံးဗျာခင်ရတာဆိုတော့ okay လောက်ရမယ်အဲ့တို့ပြန်ပြောတာလေကျောင်းကျမ်းမာရေးကောင်းရင်တော့အစ်စ်ရမှာပေါ့ဗျာ၅ရက်လုံးလုံးတကယ်လို့ကျမ်းမာရေးကောင်းရင်နောက်ထပ်အစ်စ်ပြီးတော့ရအောင်၃ရက်လောက်တော့ခက်လုပ်ထားအောင်အဲ့တော့ကျမ်းမာရေးကောင်းရင်ဗလီရက်နေ၈ရက်ပါဗျာ၈ရက်တာပြောတယ်ခင်ဗျားတို့နောက်ကျရင်ဖောင်းနာပေးနေကြတော့တိတ်လာအောင်လို့တော့ဟုတ်လားပြောလို့ရခွန်ကြီးတို့ဗာရဲတို့အဓိကမဟုတ်ပါဘူးကလည်းပြောတဲ့အချက်လေးနဲ့ချက်ပါမယ်။ကိုယ်ကလည်းပဲမာဇီသာသနာရေးသားမှာနိုင်ငံဆရာတော်တစ်ပါးနဲ့ဆရာတော်ကြီးရဲ့ခန္ဓာလေးဒီဖြစ်နေတဲ့ခန္ဓာလေးကိုယ်တိုင်လည်းရေးသားဝင်လာပြီးတော့တရားစရာကအခြေပြင်းပြမလို့လား။ကျမကြီးရောက်ကိုကျမကြီးကောင်းတဲ့တော့ကလည်းဆောပြားကြီးရဲ့ဒီစနစ်လေးနဲ့ဘဝကိုပြန်ထူထောင်ရတာဆိုတော့ကျေးဇူးဆက်တဲ့တရားနဲ့ဟောချင်တာကြီးရဲ့ချက်ပါပဲ။မှန်ပါဗျာ။ဟာအဲ့တော့မဟာသတိပဋ္ဌာန်သုတ္တံကိုအခြေခံပြီးတော့မှပြတဲ့ဤကမဟာသတိပဋ္ဌာန်ဤဖြစ်နေတော့အဲ့တော့ဒီမှာဘယ်သူတွေဟောဘူးလဲဟောမဲ့ဟောတော့တကယ်ဆရာတကယ်မဟောဆရာတော့ဘုဆရာတော့ဟောတော့ဆရာတော့ဒီကဆရာတော်ဘုရားဆရာတော်ဘုရားအဲ့မှာဟောတာအေးငါဟောတာလေအဲ့တော့ဆရာတော်ဘုရားခွင်ပြီးတော့ရှားအောင်ပါပဲဆိုဝေးပြောကြနေလိုက်တာဟောဗျာဆရာတော်ဘုရားရှင်မဟာစီဆရာတော်ကြီးသာဝတ္တိုင်ကိုအကုန်လုံးဝင်နေဟောတာ။ပေါ်လာကုန်ပြီ။အဲ့တော့ကျေးဇူးနဲ့တင်ကျင်းနဲ့ကြည်ညိုပြီးတယ်။ဆရာတော်ကြီးတရားကိုမနာမှုသေးဘူးပဋ္ဌာန်းတရားပဲနိုင်ရဲ့ဥိညာဉ်ချက်ချင်းခေါ်ပြောကြရည်။ဆရာတော်ဘုရားကြီးတရားစာအုပ်လေးကိုတရားတွေတိတ်ခွင့်ရတယ်ဆောင်တော့ပါ။ဒါကြီးမထုတ်ရင်ချုပ်ထုတ်မယ်။ဒီဇာတ်ရည်ဟောတဲ့တရားကတော့မှတ်တိုင်ကျမ်းပါဖြစ်မယ်။တော်နေတဲ့အခက်အခက်ကြီးမပြောနဲ့လို့မြတ်အခွေကိုကျုပ်ဘုန်းကြီးတို့တို့လည်းအဲ့လိုမျိုးစဉ်းစားမှာရင်းနေတာရှိတယ်သူတို့လည်းဆက်တယ်လည်းမင်းကျုပ်ဆက်တယ်ပြင်မယ်လို့ဆက်တယ်ပြင်လိုက်တော့ကိုယ်ကပဋ္ဌာန်းတရားပဲသိတာအခုတခါမဟာသတိပဋ္ဌာန်းသုတ်တံမှာလုံးဝဖြစ်တာဘုလိုမျိုးလားမှန်ပါဗျာညာတိုင်းညာတိုင်းတခါသေးအခုဆိုညာတိုင်းတနည်းလုံးဖွင့်ထားလိုက်တာလို့တဲ့ချိန်လားတော့အကြောင်းရင်းတရားကိုတခွေပြီးတခုပြီးတခုဖွင့်နေတာပဲတခါတည်းဖွင့်ထားလိုက်တာပြောတာကဆောဘုရားကြီးကလည်းပဲဟာသတိပဋ္ဌာန်သုတ်တံဟောပြီးပြီဆိုတော့ကျုပ်ထင်တယ်ဒီထဲမှာမဟာသတိပဋ္ဌာန်သုတ်တံကျင့်သုံးရင်းနဲ့သုတ်တံကောင်ဖြစ်တဲ့လူတွေနဲ့ပါတော့လေဟုတ်လားပါလေမို့လားပါရင်ပြောထားအောင်အကျုပ်ကဟောရင်ခင်ဗျားတို့ရည်ရွယ်ဖြစ်နေမှာဟုတ်လားအနာတဝိသတိယောသူသမီးရခေါ်တဲ့ဇာတ်လမ်းလေးကြားဖို့လား
ตอนนี้จุดมองนี้ขอขันยาวครับจุดมองนี้มาก่อนมองบุ้งนี้ส่วนมองสูงละแต่เราคนยังดีเส้นอะไรมาเป็นยูนิออสโรมยาอีเลยขอละขอละบุ้งกว่าเราจริงๆไม่เลี้ยงดีก็ที่กายชอบเนี่ยคนนี้คิดจะเป็นพิศวงมาบุ้งส่งเราเปลี่ยนเรามาเลยขอละแต่เราดีนี้เราบางยมันเนี่ยส่วนละเปลี่ยนให้ใครจะนั่งทำเตียงไว้บนไหนที่ยาละเอ๋อคนไหนเราเรียกว่าคุยซะเนาะคนเนี่ยอยู่ในไหนไปไหนใช่มั้ยอ่ะ7นาทีครับเนี่ย7นาทีเราตรงนี้เราจะ7นาทีบันทึกของยาออกมาเองอาชีพนี้ก็คือเลยทีละวินาทีผมบอกนี่ก็เลยบอกเสียชีวิตเลยบอกที7นาทีมาซะเลยผมบอกอยู่5นาทีเนี่ยก็มาแกอารมณ์สายนะตัวเองเนี่ยบอกเลยเสียเราบาลีเอามาดูเลยมีรูปบาลีเอามาแทนเนี่ยดิเมื่อเสียเราพยายามสาธิตดูมาไม่ดูเลยญาติสัตว์นี่เจ้านี่กระเนเจ้านี่ไม่ပြောน่ะญาติญาติสิยอมก็ดีไปนี้ไหนเสียงนี้เนี่ยสัตว์เลยสัตว์เจ้าซุยนี่แหละเสียสิไล่กระเนเจ้าซุยนี่แหละเสียสิไล่ดีเจ้านี่ก็เปล่านี่ก็เกลี้ยงมาบ่มาดูอะแล้วมันถูกมาแล้วญาติเจ้ามาบ่ฮะแต่ไม่ต้องมาญาติเลยญาณญาติพอจ้ะมีที่มาเลยเลยมาวาระตะคู่တော့จบจ้ะလုံးဝတဏှာကြီးမကျော်တော့ဟုတ်လားအဲ့ဒါလည်းမဟုတ်ဘူးねလုံးဝတဏှာကြီးမကျော်တော့လုံးဝနေပါတော့ဟုတ်လားဆက်ကြမယ်နေသာနာရောနေ1554ခုနဲ့သရောဘောဓသူတွေ1382ခုနဲ့တောတန်းလာကြီးကျော်ဆန္ဒရဲ့ခရီးနဲ့2010ပြည်နှစ်အော်တိုဘာလ10ရက်ရန်ကုန်တိုင်းစံယောင်မြို့နယ်အောင်ချမ်းမြို့ဘက်တည်တည်မြေလာလာကာမင်းကျော်နဲ့တပါးရုံနဲ့ဆင်းရဲမပူဇော်ရတော့တမတော်ရင်ပဲအနည်းငယ်ဘုရားနာသူစင်နာဖြစ်ကြတော့မိဘများကြီးဆိုရင်ဦးသိန်းထွတ်ဒေါ်စန်းစန်းတဲ့သမီးမအေးမို့မို့ဖြူမိသားစုအမှန်ပါစက်တဲ့ဆံယောင်းမှာဆံယောင်းမျိုးနဲ့ဗတ္တိစင်ကျင်းပါရေအနေနဲ့ရောင်းမှာတရားတော်လာကြောက်လာကြောက်သမားမိတ်ဆွေပေါင်းသူတော်ဘောင်းတို့ပေါင်းစုညီညာဆင်ကျင်းပါပူဇော်တော်ဓမ္မသဘင်ဝင်ဟောကြားအပ်သောတရားပါချောက်ပါထုတ်တဲ့အမိပင်တော်တရားကောင်းပြည်နေပါတရားနဲ့တရားပါချောက်ပါထုတ်တဲ့တရားကိုဒီလိုပဲညီမှာပါဒီတော့ဘယ်မှာလာတဲ့တရားလေးဆိုရင်တော့မြတ်စွာဘုရားဟောတဲ့ထိုးထိုးပြီးတဲ့ကနေလာပြီးကောင်းလေးရာချာများကိုရေးပြီးတော့ဟောမှာဖြစ်ပါလေဟုတ်လားဆရာပါဗျာတရားတော်ကိုဟောကြားပြီးမှာကြားပြီးတရားတော်ရဲ့ဗိုက်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်ရဲ့ကြီးညာတော်ကတရားတော်ရဲ့ကိုယ်ကျေးဇူးသာတော်ရဲ့ကိုယ်ကျေးဇူးဒီဘာပြန်သမားနဲ့ကိုကြီးဆုံးရကိုအာရုံပြုပြီးတော့မင်းကဘုန်းကြီးတို့အရေးနဲ့ချုပ်ပတ်တဲ့အနန္တောနန္ဒနာဘဘုရားရှိခိုးနေတဲ့ဘုန်းကြီးတို့ရဲ့တို့သံပြန်ချုပ်ပတ်ဖို့ဆိုပြီးတော့မာဒနာပါနေခွရမယ်အလုံးကလပ်နာရင်းသက်သက်နေတိုင်းပြောဆုံးပြီးတော့လောလောဆယ်ဆယ်ရလာနေချနှုတ်ကရွတ်တိုင်းရွတ်တိုင်းစိတ်ကလည်းတကယ်ကိုအယုံပြုပြီးတော့ပူဇော်ရင်းနဲ့ရွှေဖျားအောင်ဘုရားတော်ကြီးဆံတိုင်းကြီးယောကြီးမြတ်ဆုံးလက်ဆောင်ဘုရားရှိခိုးပါသည်Amen.
ေကဝေပရိသတ်လေးပါးခြေသားခြေသမီးတို့တောမေသင်ခြေသားခြေသမီးတို့သည်ဇာယတာစုရဂုံလုံးမှတ်ရဂုံလုံးပြိတဲ့ပါလေစုရဘာလို့စုခိုင်းတာလဲဆိုမှသာပြီသင်တို့ရတာရဲ့ယုံတရားနန္တရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားရည်နဲ့ရှုမှတ်ပွားများအားထုတ်ကြပါကုန်သောစကားဖို့မိနေမင်းတို့လေတဲ့ယာထားတဲ့ယုတ်တရားနန္တရားကြီးကိုအိမ်လိုက်စားလိုက်ပြောလိုက်ပါလိုက်ကာမဂုဏ်ခံစားလိုက်နဲ့အချိန်မကုန်စေနဲ့ရှုကြအောင်ဟာမှတ်ကြအောင်ဟာဒီတိုင်းပြောတာတရားစကားနဲ့ဆိုရင်ရှုအောင်လို့မှတ်အောင်လို့ဟုတ်ဘယ်လိုရှိရမှာလဲဘာနဲ့ရှိရမှာလဲဆိုတော့ပြောနိုင်တယ်သမထဘာဝနာတရားလေးနဲ့ရှုပြစမ်းမှာဝိပဿနာဘာဝနာတရားလေးနဲ့ပွားများအထုတ်လိုက်စမ်းမှာတိုက်တော့တဲ့စကားလေးမပန်းတော့ဘူးအဲဒီစကားလေးရဲ့အယက်စကားနဲ့ပြန်ပြောရင်ဒီစကားလေးကိုအယက်စကားနဲ့ပြန်ပြောရင်မင်းတို့လေးညာထားတဲ့ယုတ်တရားနန္တရားကြီးဒီတိုင်းမထမ်းနဲ့သမထဘာဝနာနဲ့ရှုကြနော်ဝိပဿနာတရားနဲ့ပွားများရနော်လို့ဘုရားမိန့်တာမှန်ပါပါဘုရားဟောဘုရားအဲ့ဒီလိုမိန့်ကတာပြိတ္တရဲ့ဒီတဆူလဲလားမှန်ပါပါဘုရားဝင်တော်မူပြီတဲ့ဘုရားရှင်အဆူဆူကလည်းမိန့်တော်မူခဲ့တယ်ကျုပ်တို့ရေပုံွယ်ပူဇော်နေတဲ့ဂေါရမရှင်တော်မြတ်ဘုရားကလည်းဒီစကားပဲမိန့်တော်မူခဲ့တယ်ဘလောက်ပင်မိမ့်မိမ့်ပြိတ္တရင်ရှုတဲ့ပုဂ္ဂိုလ်ရင်းများလားမရှုတဲ့ပုဂ္ဂိုလ်ရင်းများလားရှုတဲ့ပုဂ္ဂိုလ်ရင်းများပါဘုရားဟောဒါဆိုရင်ဒုပရိသတ်ကဘယ်ထင်းမှာလဲရှုတဲ့ပုဂ္ဂိုလ်ရင်းများပါဘုရားရှုတာပြေချာတယ်ကြောက်ယုံပြီးသားဒီမျက်နာရင်တော့မှတ်တဲ့ပုဂ္ဂိုလ်ရင်းဖြစ်မယ်ဟုတ်လားဘုရားအဲ့ဒါကိုပြီးလို့နေတိုက်တွန်းတဲ့စကားလေးပြောပြီးတဲ့နောက်မှာချက်ချင်းတတိပေးစကားလေးပြန်ပြောလိုက်တယ်မပမတ္ထာသံယောဇင်ွေပျော်ရွှင်ွေမိဂာယောကသင်တို့မနေလိုက်ကြပါကုန်လင်သတိမပြေဘူးလားရှုဖို့မှတ်ဖို့မိနေကြတဲ့ပုဂ္ဂိုလ်တွေသည်ဘာမှွေလျော်နေတော့လဲအဲ့ဒါလေးချက်ပြောကြည့်မပမတ္ထာသာသံယောဇင်သမိသံယောဇင်ဆွေသံယောဇင်မျိုးသံယောဇင်လုံငန်းတန်ရောစဉ်နဲ့ဘိုးဒီဒီတန်ရောစဉ်မျိုးစုံနေနဲ့ရှုဖို့မဖို့မင်းတို့မိမနေကြပါနဲ့ဘယ်သူပြောတာလဲပြန်ပြေးလိုက်အခုဒုပရိသတ်ကဒီနေ့ဟာကနေရောမမေဇမဘုရင်ဆရာတော်ဟောမယ်ဆိုတော့ဟောသူဟောမှဝိပဿနာခြင်းနဲ့ဆိုဒါရဏနဲ့ခြင်းဖြစ်မယ်ဓမ္မပွင့်နဲ့အင်းတရားဝိရိယနဲ့ဝေးနေနေတဲ့အာလူရလုံးတော့သွားမှာလေဆိုတော့လည်းပါရင်ပါမယ်ဓမ္မပွင့်နဲ့ဒီကုတော်အရင်တော့လိုတဲ့လေးလားကျွဲလေးလားဖွက်ချီရုံးမယ်လို့လည်းမှန်ပါမယ်ဟုတ်လားအဲ့တော့ပြည်တိုင်းကြီးမာမတ္တမိမနေနေဆိုတဲ့စကားကဘာဖြစ်လို့ပြောရတာလဲဆိုတော်တော်များများကျိုးတို့ဒီနေ့စဉ်နေ့တဲ့ဘဝမှာရှုဖို့မတ်ဖို့ကိုအမှန်တိုင်းပြောကြည့်မိနေတဲ့နေ့များလားသတိရတဲ့နေ့များလားမိနေတဲ့နေ့များပါဘုရားဘာဖြစ်လို့မိလဲဘုန်းနဲ့နာမည်ဓမ္မကြီးအိယာထရင်ဘယ်ဘုန်းကြီးဘယ်ဘုရားမှသတိမရနိုင်ဘူးတရားကြီးအလုတ်အမီပြိဿချွေးဖို့ဆရာရမည်ဟုတ်လား။တန်ရောစင်ကမိုးလင်းနေကကိုယ့်အိမ်မှာရှိမနေဘူးလား။ရှိပါရဲ့။တရားကြီးတွေကဓမ္မကြီးတွေပေါ်မှာထားတဲ့တန်ရောစင်ဓမ္မကြီးတွေကလည်းပြန်လာတုံ့ပြန်လို့တရားကြီးပေါ်ထားတဲ့တန်ရောစင်အသက်ကြီးကြီးပြောင်းနေတရားမျက်ဆောင်ထိုးခြင်းရောက်တဲ့အခါရတော့သာသမီပေါ်မှာထားတဲ့တန်ရောစင်တန်ရောစင်ကပြောင်းသွားတာပဲရှိတယ်ကုန်ရဲ့လားမကုန်ပါဘူးခင်ဗျာဒီထဲနေလေနေတာဒကာကြီးဒကမာကြီးနှစ်ယောက်ထဲတုန်းကသူတို့တော်တော်ကြီးလာတော့ဟုတ်သေးလားဟုတ်ပါပါဒါတော့ခွဲလိုက်တယ်မလီငါသမီးရမှာငါနဲ့တူလို့မလီငါသားရငါနဲ့တစ်ယောက်နဲ့တစ်ယောက်ခွဲလိုက်တယ်တန်ရောတင်တော့ဒါဒါပဲဒီအိမ်ထဲနေလည်းမနေဘူးလားဒီတော့ဘုရားသိတယ်နော်ဘုရားမသိဘူးလားသိပါပါဘုရားသိတယ်နဲ့လုံနေအချက်ကြောင့်မကောင်းဘူးလားဘာမတ္တသာသံယောစဉ်သမိသံယောစဉ်ဆွေသံယောစဉ်မြို့သံယောစဉ်လုပ်ငန်းသံယောစဉ်ပစ္စည်းသံယောစဉ်လို့ခေါ်တဲ့သံယောစဉ်အငွေတရားလေးနဲ့မိထားလို့မနေလိုက်ကြပါနဲ့ပထမတိုက်တွန်းလိုက်ရင်
ဒုတိယကျတော့တိုက်တော့တာဟုတ်သေးလားမဟုတ်ပါဘူးဗျာအဲ့ဒီစကားနဲ့ပြောရင်မိမနေနဲ့တော့ငါသိတယ်ရှင်တို့ဟုတ်လားမှန်ပါပါဗျာရှင်တို့မိနေတယ်မိနေတယ်ဘုရားနည်းနည်းလေးတော့ဆက်ဆက်လေးမပြောဘူးလားမှန်ပါပါပြီးတော့မှဗမာလူမျိုးအကြောင်းသိတယ်ဗျာဗုဒ္ဓဘာသာကြောင့်ဘုန်းကြီးဘုရားသိတယ်ဘာပြောလဲပိစ္ဆာသက်ရွယ်ခြင်းသရာသိ၍မကျင့်နိုင်တော့သိခြင်းရောက်မှနောက်ကာလတိုင်းဟောဒီယုတ်တရားကြီးကဒီတိုင်းနေမှာလားကြီးသွားမှာလားကြီးပါပါဘုရားဒီယုတ်တရားကြီးကဒီတိုင်းနေမှာလားအိုသွားမှာလားအိုသွားမှာပါဘုရားအိုတော့တော့ပြိတ္တနာရလွတ်ပါမှာလားမလွတ်ပါဘူးဘုရားအိုရာနဲ့နာရဘယ်သူကစားအိုသွားမှာပါဘုရားပြောနေတာကအိုနာသည်အမှန်ကတော့ပြိတ္တကြီးအိုနာသိမဟုတ်နာအိုသိဟာအိုရာကသူ့အသက်ကြီးလိုက်အိုရယ်ပြောကြတာပြီးရင်သိမှာအဲ့အိုရာသိတာမလားခင်အချိန်မရွေးဒီဘုန်းကြီးအိုပြီလားအိုပြီပါဘုရားတော်ကြီးကဟုတ်ဟာလားသို့တော်ပြိတ္တကြီးဒီဘုန်းကြီးမနာဘူးလားနာနာနေတယ်ပြိတ္တကြီးအရင်တော့ကဓမ္မဂတိကထဲမှာဒေါန်တော်မြီမေစီမလို့ပြောခါတာအခုတော့ညောင်ညောင်မြီမေစီမဖြစ်တယ်ဟာလားကောင်းတယ်မှာဘုံထဲထားသလိုပဲဘယ်အချိန်ပေါက်မလဲကြောက်နေရညာရရနဲ့မတတ်နိုင်ဘူးဘုရားကပြောလို့ဟေးဒီတရားနဲ့ပဲဘုရားရည်ရည်ခဲ့တာဒီတရားနဲ့ရှင်ရတာဒီတရားနဲ့ပဲပြန်ကြည့်စုဆက်မယ်ဒါလေးနဲ့ပဲဟောနေရတာပြိဿယပြောတယ်ကနာနေပြီဘာဖြစ်နေပြီလဲနာနေပါဘုရားကဲအားလုံးရောနာနေပါဘုရားဘယ်အချိန်ကြီးရောက်နေလဲနာနေပါဘုရားဒီကြလားကဲအခုနာလာဦးလားဘုန်းကြီးအာနာလို့တော်တော်များနေပြီစိတ်ချစောစောပြောဆိုပဲလိမ်မာသွားပြီအနေနိုင်တယ်ဘုရားရှင်ဟုတ်လားဟုတ်လားဒါကြောင့်နာနေပြီတဲ့နာလာတဲ့အခါကျရင်လူဟာလေပူလောင်လာပြီဘာလို့ပူလောင်လာလဲပိစ္ဆာသက်ရွယ်ခြင်းသရာသိွေမကျင့်နိုင်တော့သေးခြင်းရောက်မှနောက်ကာလ၌တဲ့ပရိသတ်ရဲ့နာခြင်းနဲ့အနည်းဆုံးဒီဘာပဲကျန်တော့လဲအိုခြင်းရသေးလားဟုတ်ပြီနာပြီးရင်သိဖို့ပဲရှိတာအဲ့တော့တည်ခြင်းရောက်လာပြီနီးလာပြီဆိုတဲ့အခါကျတော့ပြိဿယနာပြီပိစ္ဆာသက်ရွယ်ခြင်းသရာသိွေမကျင့်နိုင်လောက်တည်ခြင်းရောက်မှနောက်ကာလ၌ဝိပတိတာရိနောအသက်ရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကျမ်းမာစဉ်ကာလတုန်းကငါသည်သမထဘာဝနာတရားကိုစနစ်တကျမပွားများမိခဲ့လေခြင်းကွယ်ဝိပဿနာဘာဝနာတရားကိုစနစ်တကျအာမထုတ်မိခဲ့ခြင်းကွယ်တဲ့ခံပြင်းတဲ့နှလုံးမသာခြင်းတို့သည်မာဝဋ္ဌာပုရှိန်ဒေါသဒေါမနဖြင့်သောကအဖျားများသင်တို့မဖြစ်ကြပါကုန်လင်အရာလေးလည်းပြီးနာရီကလာပြီဆိုတဲ့အခါကျတော့ပြိဿအဲ့ဒီအချိန်ကျတော့အသက်ငယ်တာကြီးတာရှိသေးလားရှိပါဘူးငယ်တဲ့လူနဲ့တီကန်ပြီးတော့ကြောက်လာပြီကြီးတဲ့လူနဲ့တီကန်ပြီးတော့ကြောက်လာပြီကြောက်လာပြီဆိုတဲ့အချိန်ဘုရားဘာသာဝင်သူတော်စင်တိုင်းဒီဘာမှမမှတ်တဲ့တော့မှဘုရားလည်းနာကိသာမိဓမ္မန္တနာကိသာမိသံဃာနာကိသာမိဒါလေးကိုဝန်းနေတဲ့အတန်တုံတုံလေးနဲ့တော့ရွတ်တဲ့ဘဝမရောက်ဘူးလားရောက်တယ်ဒါကြောင့်ဘုရားသီးပြီးသားမင်းတို့မမင်းနဲ့တော့မင်းတို့မင်းမိကြီးနေလို့တနေ့နာတဲ့ဝေဒနာတစ်ခုရပြီအဲ့ရတဲ့မှာလဲကြောမှာဒစိမ့်နှိမ့်တယ်လို့ဖြာနဲ့ကတ်ထားတဲ့ဘဝရောက်ပြီဆိုရင်လေတဲ့အဲ့ဒီအချိန်မင်းတို့လိုချင်တာလေးပဲစိတ်ကိုငြိမ့်စေတဲ့တရားရုပ်ကိုအေးစေတဲ့တရားမင်းတို့လိုချင်တာရင်မင်းတို့မှာသမထနဲ့စနစ်ပြမပွားထားဝိပဿနာနဲ့ဘာမှမရှုမှတ်ထားရင်အဲ့ရတဲ့မှာမျက်ရည်ဖြိုင်ဖြိုင်စီးပြီးတော့နောင်တကြီးစွာနဲ့ဟိုရတဲ့လေမှန်ပါဗျာကဲပြိဿယဘယ်သူမိတ်နာလဲမှန်ပါဗျာဒါကြောင့်ဒီကနေ့ဝိပဿနာတရားတွေနောက်ခေါ်ရမှာဆက်လိုက်ကြည့်ဖို့လို့မခေါ်သေးခင်မှာအရေးအကြီးဆုံးဖရာတိုင်းဖရာတိုင်းမိတ်နဲ့ဒီစကားလေးနဲ့ဒုဓမ္မဆွေတော်မျိုးတော်များကိုဓမ္မသနဖွင့်ပါလေပြန်ဖွင့်ပါလေဟုတ်လားမှန်ပါဗျာမမမတတသသယောစဉ်ပိသယောစဉ်ဆွေသယောစဉ်မျိုးသားယောစဉ်ပစ္စည်းသံယောစဉ်၊လုပ်ငန်းသံယောစဉ်လို့ခေါ်ရဲ။သံယောစဉ်အငွေတရားတွေနဲ့မိထားလို့မနေနိုင်ကြပါကုန်နဲ့။မမေ့တဲ့ဟောဒီခန္ဓာကိုယ်ကြီးကတပြေးတပြေးနဲ့လာလာပြီ။နာမလားဘုရား။လာလာတယ်။ဘုန်းကြီးတို့ဒီလာလာနေ
ပြန်တော့မယ်လို့ရည်ရည်သတ်မှတ်ကြည့်အချိန်ဆန်ဖရန်စစ္စကိုမှာတရား9ရက်ဆက်တိုက်ခေါ်ပါလေ9ရက်ခေါ်တော့10ရက်နေဘုန်းကြီးတို့ကကို9ရက်နဲ့ခေါ်နေရတယ်10ရက်နေနဲ့9ရက်ခေါ်တယ်သူတို့ဆန်ဖရန်မှာလည်းဒီပြိသက်တော့မများပါနဲ့ဒီအပြင်မှာခမ်းမငှားတဲ့နေ့ဆိုရင်လူ354ကုန်ပါလေအဲ့ဒီဘုန်းကြီးကြောင်းနေရတဲ့အိမ်လေးတွေဝယ်ပြီးကြောင်းလို့ဒါတော့အောက်ထပ်ကတရားနိုင်ရင်လူ130ဆန်းတယ်။တရားထိုင်ရင်လူ90လောက်ထိုင်လို့ရတယ်။ငားရဲ့လို့အဲ့ဒီအဆောင်ပြည့်တယ်။ဒီလိုတွေပဲမဟုတ်ဘူး။အားတဲ့လူလားအားတဲ့လူနိုင်တယ်ပဲပြည့်နေတာ။အဲ့တော့ဘုန်းကြီးလည်းပဲဒီဝိပဿနာတရားကိုခေါ်တော့လိုက်ဆိုတော့အဲ့ဒီမှာတော်တော်များများလေးအခုမှစမှတ်တဲ့လူတွေပါတော့ဝန်နေတာကျေးဇူးတင်ရအောင်။အဲ့ဒီမှာတငယ်ချင်းဒကမာကြီးတယောက်ကသူ့တငယ်ချင်းအကြောင်းဆရာတော်ဘုရားနဲ့နာရဲရည်ရင်းများဆရာတော်ကြွနိုင်45မိနစ်လောက်ကာမောင်းရမယ်တဲ့တပိတော့တငယ်ရင်းစီကိုပြင်ရင်တော့ပါတဲ့အင်းတို့ဓမ္မအရင်တို့ကိစ္စအထူးမရှိရင်လည်းစဉ်းစားတာဘောကြိုးပွိုင်းတော့မလုပ်ထားပါနဲ့အဲ့ဒီပြင်မဲ့နေ့ကျမှတရားနဲ့တရားဆွေးနွေးတာဘောသူ့လည်းမပြောထားပါနဲ့ဟုတ်ပါတယ်ဓမ္မအရင်တငယ်ရင်းကဒီလိုဘာလို့လဲတရားမနာတာလဲဆိုရှင်ဘုရားရဲ့ तू ကဘာသာကြားနဲ့အိမ်တော်ကြားထားတာတဲ့အိမ်တော်ကြားတော့ဘုရားဘာသာတော်မဆွတ်တော့ဘုရားဒါပေမဲ့ချင်းချင်းရှားရှားလေးသူမလုပ်သူနှလုံးသားလေးမှာပဲသူထားရတော့ဗောဗျာတဲ့ဟုတ်ပြီဘာဖြစ်လဲလူသူကကန်ဆာဖြစ်နေတယ်ဗျာကန်ဆာဖြစ်နေတော့ဆရာတော်ဘုရားတရားကြောင်းနေဒီပြီးတော့သောသောပြောပြတော့သူကမခဏလေးဖြစ်ဖြစ်နာကျင်လိုက်တာဗောဘာဘလို့หนีသွားရမလဲဘလို့တည်သွားရမလဲဆိုတော့ဆရာတော်ကရှောက်ချင်တယ်ကိုယ်ကလည်းပဲတည်နှောင်းဖြစ်ပြီးမှပြန်ရှင်လာတယ်ဘုန်းကြီးဆိုတော့အာတမန်ကြီးအဲ့ဒါဆိုရင်ကျုပ်စဉ်းစားပြီးမယ်ဖြစ်နေတော့ဘုံဘောနဲ့အဲ့ဒီနောက်တနေ့မှာတရုတ်အဆိုင်ဆရာမအဆိုင်ကိုချိန်တာကျုပ်မနဲ့မတော်မရဘူးတပတ်ခါစဉ်းစားမယ်ကဲပြေးတိုင်းအံဝောဆရာကောင်းတဲ့လူတယောက်ရဲ့ကံတပတ်ခါဒိတ်ပြီးနေပြီကျုပ်ပွင့်နေကိုပေးထားတာမနဲ့မတည်းအဆိုင်ပြန်ရှိလို့ဆိုနေလိုက်တာအဲ့ဒီည9နာရီနောက်ပဲသူဖုံးဆက်လာတယ်ဆရာဘုရားရဲ့မနဲ့ကအစီအစဉ်ဖြစ်လိုက်ပါပြီဗျာအဘဖြစ်လို့တော့တပည့်တော်ငယ်ကြီးကလက်ဆိုင်ရောက်နေပြီအခုဆေးရုံကလက်ခေါ်သွားပြီဘယ်ချိန်ကတည်းကတော့မသိတော့ဆေးရုံမှာဆိုရင်ဆရာတော်ခင်ရမှာမဟုတ်တော့ဘူးလည်းမသွားတော့ပါဘူးဆိုတော့ဩကဲပြင်မပြရနေတေးတာတေးသွားရမယ်စိတ်ထဲမှာဖြောင်းနေမှာမဟုတ်ပါဘူးပြိတိုင်းဘယ်လိုပဲဘာသာရားနဲ့လက်ထက်လည်းပြောပြောဘလောက်ချစ်တယ်ပဲပြောပြောဘုရားဘာသာတင်ရောက်အနေနဲ့စောစောဘုရားမိတ်တဲ့စကားလေးလိုပဲဒီကနေ့ပြီယောဂဝိညာဉ်နှိမ့်ဆက်ပြီးအဲ့ရလေးလဲပြီဆိုရင်တော့ကိုယ့်ရဲ့ဘာသာတရားရဲ့အနစ်ဖြစ်တဲ့ဘာဝနာတရားလေးဓမ္မဝင်စိတ်ကလေးထားဖို့ရုပ်ကလေးထားဖို့အတိလေးတော့မလိုချင်ဘူးလားလိုချင်ပါပါဘုရားလိုချင်တယ်သို့တော့ရှားသွားလားမရှားပါဘူးအဲ့ဒီလိုမရဘဲတည်သွားတဲ့ဓမ္မတွေဘယ်နှယောက်ရှိမှမသိဘူးဓမ္မတွေဘယ်နှယောက်ရှိမှမသိဘူးဟုတ်လားမှန်ပါဘူးဘုရားဒါကြောင့်ဒုပရိသတ်ဒီထဲမှာပါစီနေနော်တနေ့ဘာဖြစ်မှာလဲမသိခင်ဘာဖြစ်ဦးမှာလဲမသိခင်ဘာဖြစ်ဦးမှာနာတဲ့အချိန်မှာပြိတ္တရဲ့ကိုယ်ဉာဏ်ထဲမှာရှိတဲ့ခံစားချက်တွေအတိုင်းတမထာလေးမှတ်မနာအုတ်လေး ready ပဲဝိပဿနာလေးရှုမနာအုတ်လေး ready ပဲဆိုတော့ဖြစ်နေအောင်ထုတ်ထားပါဒါပထမဆုံးပြောတဲ့စကားလေးဟုတ်လားဆာယတာရှုကြကုန်လောမှတ်ကြကုန်လောသင်တို့ရထားတဲ့ယုတ်တရားနဲ့တရားပေါ်မှာဝိပဿနာတရားလေးနဲ့ပွားများအထုံးကြပါကုန်လောဝိပဿနာအဆင့်ကိုမရောက်နိုင်ရင်သမထဘာဝနာတရားတွေနဲ့ရှုကြစမ်းပါဘုရားတိုင်းပြီးနဲ့ဒီစကားဒီကနေ့မှတ်သွားပါမှန်ပါဗျာဒါကြောင့်ဒီစကားလေးကိုအရစကားနဲ့ပြန်ပြောရင်နံပါတ်1မင်းတို့ယုတ်တရားနံတရားကြီးကိုမလုပ်နဲ့ရှုကြမှတ်ကြနံပါတ်2မင်းမနေနဲ့နော်ဟုတ်တယ်မှန်ပါဗျာနံပါတ်3မင်းနေရင်ညာမင်းတို့အဲ့ရလေးလဲတဲ့ယောဂရပြီဆိုရင်တော်တာဖြစ်ရတတ်တယ်မြေကြီးကြာရတတ်တယ်ဟုတ်လားမှန်ပါပါကြောတို့တရားနာပရိသတ်ကမိနေတဲ့ပုဂ္ဂိုလ်တွေလားမမိတဲ့ပုဂ္ဂိုလ်တွေလားဒါကြီးအတန်တုံ့နာမိနေတဲ့ပုဂ္ဂိုလ်တွေလားမမိတဲ့ပုဂ္ဂိုလ်တွေလားမမိတဲ့ပုဂ္ဂိုလ်တွေပါဗျာရန်ကုန်မြို့ကခွန်ကြီးအစုံဆုံးကဒီနေရာပဲတည်းဟုတ်လားမိတိမကိုရင်တော့အခုမှရောက်တာခွန်ကြီးတော်တော်စုံနေပြီဟုတ်လားကဲမိနေတဲ့ပုံကိုယ်တွေမမိတဲ့ပုံကိုယ်တွေမြင်မနေပါနဲ့ဒုတိယနာပရိသတ်ပေါင်းသူတို့လုံးတွေဒီစကားလေးနားထောင်လိုက်ပြီးပြီဆိုတာနဲ့သမထဘာဝနာဝိပဿနာဘာဝနာအထုတ်မှလားအမထုတ်ဘူးလားအထုတ်ပါပါဘုရားအထုတ်မယ်ဟုတ်
ကဲဒါဆိုရင်ပြိဿရအထုတ်မယ်ဆိုရင်သောသောတရားနာမယ်လည်းပါကဲတရားပါကြောင့်အထုတ်မယ်ပြောပါဦးအထုတ်မယ်လို့ခင်ဗျားတို့မေးပါတယ်ပြောပါတယ်ဘာကြောင့်တရားအထုတ်မှာလဲတရားဘာကြောင့်အထုတ်မှာလဲရှင်နေရှိတဲ့အချိန်ပြောပါတည်ရင်တရားကိုရင်ဆိုင်ခွန်နေအောင်နဲ့အာဇာနည်တရားတို့ထွက်ပြီးပေါ့လေ။ကဲနောက်ကဒကာကြီးတွေဒီမကြီးတွေညသာသားခဲ့တယ်မို့လား။သားပါဘူး။ဟောဥပုသ်သောတာဒါဆိုရင်တော့အာမရှိလို့မဖြစ်နိုင်ဘူးမဟုတ်လား။ဟမ်။ဘယ်လိုလဲတရားတွေအထုတ်နေကြတာရောမရှိဘူးလား။မရှိပါဘူး။တရားတွေအထုတ်မယ်လို့ကိုယ်ကိုယ်တိုင်လည်းအခုဆုံးဖြတ်တတ်ပြီမို့လား။မရှိပါဘူး။အထုတ်နေတဲ့ပုဂ္ဂိုလ်တွေလည်းမေးချိသေးတယ်မေးဘူးလား။ကဲကိုယ်ပရိကောကိုပြန်မေးကြည့်သူများမပါနေကဲတရားဘာကြောင့်အထုတ်မလဲတော်တော်များများနော်ကိုဘာကြောင့်လုပ်လဲဆိုတိတချို့ကြောင့်ဘုန်းကြီးရှောက်နေဟာတချို့ကြောင့်ဟောဘုန်းဘုန်းရင်ရဏသုံးပါးနဲ့ကံကံကျိုးယုံကြည်တော့ဟာဆိုလူရင်းကိုမရောက်တော့ဘူးကျုပ်မေးတာတရားဘာကြောင့်အထုတ်မှလဲမေးတာဆိုတော့လေဦးပြောချင်တာဆိုအနစ်ချုပ်ပြောရင်ပြိတတ်ရင်မှန်လားမှန်မှန်လားစဉ်းစားကြည့်ဒီဘဝဆင်းရဲနဲ့ဘဝတဏ္ဍာဆင်းရဲကလွတ်မြောက်ခြင်းလို့ဒီဘဝချမ်းသာနဲ့ဘဝတဏ္ဍာချမ်းသာကိုရှားခြင်းလို့ဒီနှစ်ချက်ပဲဟုတ်လားမဟုတ်လားမှန်ပါဘူးတရားအားထုတ်တဲ့ရည်ရွယ်ချက်တွေဒါပဲဖြစ်ရမယ်ဒီဘဝဆင်းရဲနဲ့ဘဝတဏ္ဍာဆင်းရဲဆိုတာကနှစ်မျိုးခွဲပြလိုက်တာတကယ်တော့ပြိဿရေဒီဘဝဆင်းရဲကလွတ်ယုံတဲ့ဆင်းရဲတကယ်လွတ်ပြီလားမှန်ပါဘူးဒီဘဝချမ်းသာရုံနဲ့ဘဝတန္တရာချမ်းသာရပြီလားရပါပါဘုရားတကယ်ချမ်းသာရပြီလားရပါပါဘုရားညာသေးဘူးအနစ်ချုပ်တကယ်လူရင်းစကားပြောရင်ဆင်းရဲခက်သိင်းကလွန်မြောက်ဖို့နိဗ္ဗာန်ချမ်းသာရစီဖို့ဒါပဲဖြစ်ရမယ်မှန်ပါပါဘုရားအေးနည်းနည်းလေးကြည်နှက်အောင်ကြည့်အောင်ပြောရင်ဒီဘဝဆင်းရဲနဲ့ဘဝတန္တရာဆင်းရဲကလွတ်ဖို့ဒီဘဝချမ်းသာနဲ့ဘဝတန္တရာချမ်းသာကိုရဖို့တဲ့အဲ့ဒီချမ်းသာတဲ့မှာဟိုးဘဝတန္တရာရဲ့အဆုံးနိဗ္ဗာန်ချမ်းသာအထိရဖို့မလုပ်ပါနဲ့ဆရာပါဘုရားခေတ္တရှိမိမယ်တရားဘာကြောင့်အထုတ်မယ်ဘယ်လိုဆင်းရဲဆင်းရဲအရှင်ဘုရားရဲ့ဆင်းရဲကလွတ်ဖို့နိဗ္ဗာန်ဆင်းရဲကလွတ်မြောက်ဖို့နိဗ္ဗာန်ချမ်းသာရဖို့ပါဘုရားမရဘူးလားအဲ့ဒီအတိုင်းပဲဖြစ်ပါစေဟုတ်လားတရားဘာကြောင့်အထုတ်တယ်ဆိုတာဘုန်းကြီးတို့ရဲ့မိခုံးမဟုတ်ဘူးကျေးဇူးရှင်မဟာသီသောဘုရားကြီးရဲ့မိခုံးမှန်ပါပါဗျာတရားရှင်မဟာသီသောဘုရားကြီးရဲ့ကျမ်းနေနဲ့ကိုတွေ့ကြုံခံစားကြရတဲ့အတွေ့အကြုံတွေနဲ့ပဲအဓိကထားဖို့ပါပါအာဒီဘုန်းကြီးဟောတော့ဝိပဿနာတရားကြီးပြင်းတယ်မပင်ဘူးဆိုရင်ကျေးဇူးတင်တယ်ပင့်တဲ့လူတွေကိုကျေးဇူးတင်တယ်မပင့်တဲ့လူတွေကိုပြီးတော့ကျေးဇူးတင်တယ်ဘာဖြစ်လို့လဲနားတာပေါ့အဲ့တော့တရားဘာကြောင့်အထုတ်မယ်ပြောမယ်အခုတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေဆင်းရဲနေလားချမ်းသာနေလားချမ်းသာနေပါဗျာချမ်းသာနေမှာပေါ့ဗျာဩဆင်းရဲနေတယ်ကဲဒီအဲ့ဆင်းရဲကြီးကိုခင်ဗျားတို့ခေါ်လာလားသူကသူလာလားဩသူကသူလာလားဒါဆိုရင်အဲ့သူကသူလာရင်ဘယ်ရလာတယ်လို့ထင်လဲဆုံးတော့ဆုံးဟမ်ဒါလည်းပြိဿကြီးခန္ဓာရပြီဆိုတဲ့အခါကျဟောဒီခန္ဓာစားဖို့ခုတ်ဖို့နေဖို့ကြွားဖို့အကုန်မရှာရဘူးလားစားပါဘူးဗျာအဲ့ဒါကြီးအလိုပြည့်သလားမပြည့်ပါဘူးဗျာဟောမပြည့်သေးဘူးဆိုရင်ကဲပြိဿကြီးအဲ့ဒီခန္ဓာကြီးရသူကအလိုတာမပြည့်တာသူ့ကိုခါရင်ပတ်ထုတ်ထားလိုက်တာအလှပရင်မစင်ထားဘူးလားစားပါဘူးဗျာနောက်ဆုံးမောလေးတက်စမောရဲဟာဝတ်ပြန်ပြီကဲအကောင်းစားရင်သူ့ပတ်မထားဘူးလားအကောင်းဆုံးရဲ့သူခေါင်းကိုတွတ်မထားဘူးလားဟုတ်ပါပါဘုရားဘုရားကလေးတွေပြောတယ်ဗျာကိုရီးယားမို့တော့ကိုရီးဆိုမှတော့ပြောတယ်ဗျာအဲကျုပ်တက္ကမပဲဒီပြောသူသမီးရဲ့6တန်းပဲရှိတယ်အမေကကော်တုတ်ပြီးတော့စပင်လှပြင်းတယ်ဆိုတာဖုန်းကြီးရဲ့ခိုင်းလို့သွားရမယ်ကျန်ကျန်ပမာကြီးတို့လိုဖုန်းကြီးများဆိုတော့ငတ်ပြီးနေတို့တော့ဟာလားကဲပရိသတ်ကြီးတခါလေဒီခန္ဓာကိုယ်ကြီးပြင်လိုက်ဆင်းလိုက်သူ့ကိုယူရလဲရတာဒီလောက်ယူရပြုစုပြင်ဆင်ပြီးနေတာတော့သူကမအိုဝဲနေလားမရှိပါဘူးဗျာ။ဟောမနာပဲဟောနေလား။မရှိပါဘူးဗျာ။မသေးပဲဟောနေလား။မရှိပါဘူးဗျာ။ဟော
ပရိသတ်ရင်ဘလောက်ပင်ပြင်းစင်ပါစေဘလောက်ပင်ကျွေးဝေပါစေဘလောက်ပင်ဆောင်းလျှောက်ပါစေဟောဒီခန္ဓာကိုယ်ကြီးအိုရေတရားကလည်းတစ်ပြေးတစ်ပြေးနဲ့အိုနေတာပါပဲနာရေတရားကလည်းအရွယ်မရွေးလာပြီးတော့နှိမ့်ဆက်နေတာပါပဲအေးမအိုခင်မနာခင်စัจ जा ကာလမှာတော့မှပညာရေးနဲ့ပဲစီဝါရေးနဲ့ပဲလူမှုရေးနဲ့ပဲမျိုးစုံဖြတ်သန်းတဲ့အခါမှာကိလေသာတွေတန်တန်ကြီးနဲ့နေလိုက်ရတာလောဘဒေါသမောဟမာနအကျဉ်းစားကိလေသာတွေနေတိုင်းကြုံနေရမှာလားလောဘမရှိတဲ့နေ့ရှိသလားမရှိပါဘူးဗျာဟုတ်ဒါဆိုရင်ဒေါသမရှိတဲ့နေ့မရှိပါဘူးဗျာမောဟမရှိတဲ့နေ့မရှိပါဘူးဗျာမာနမရှိတဲ့နေ့မရှိပါဘူးဗျာကိလေသာ10ပါးမရှိတဲ့နေ့မရှိပါဘူးဗျာ1500မရှိတဲ့နေ့မရှိပါဘူးဗျာဂုံမေးဘာမှမရှိတဲ့နေ့ဒီအကုန်လုံးရှိနေတာဒီတော့လားအဲ့တော့ပြိဿယ်လောဘတစ်ခုရှိလိုက်တာပဲကြည်ပညာရေး level ကကလေးဟာအောင်မြင်လိုက်တဲ့ဇာမင်းပွဲကြိုးစားလိုက်ရတာအောင်မြင်ကိုမျော်လင့်တဲ့ဒီဂရီတွေဂုဏ်လို့တွေမပါဘူးဆိုရင်ချမ်းသာမလားချမ်းသာပါဘူးစီးပွားရေး level ကဒကမာကြီးတွေဈေးရောက်မယ်အဆိုင်ဖွင့်မယ်အကားကားအုံနာလေးနဲ့ရှားကြမယ်ဘယ်လိုပဲရှားကြကိုရနေတဲ့စီးပွားဥစ္စာတွေမှာ၄၀ဝင်နဲ့ဝင်ဝင်ကိုများတယ်လို့များအောင်မြင်နေတာအမြင်နဲ့မှဖြစ်နေတယ်နည်းနေတာပဲနည်းနေတော့အလိုပြည့်ရတာဟာရန်သူအာနာနဲ့နေတဲ့ပုံကိုယ်တွေလည်းမင်းကြီးကိုတော်ပြီလားအလောက်ဆိုရင်တော်ပြီလားမင်းဟင်ဒီတော့ပြောမယ်ဟုတ်လားကဲပရိသတ်ကြီးဘယ်သူမှမရောက်ရတဲ့အခါပညာရေးစီးပွားရေးလူမှုရေးရန်သူတို့မင်းဘယ်နေရာမှာပဲဖြစ်ဖြစ်နေ့စဉ်နေ့တိုင်းတေချာပေါက်ကတော့လောဘတစ်လုံးနဲ့မပင်သာဘူးလားအဲ့ဒီလောဘတစ်လုံးဝင်လိုက်တာပရိသတ်ကြီးလူကျင်တာတွေမရဖြစ်ကျင်တာတွေမဖြစ်တော့ဒေါသခေါ်စရာလိုတယ်လောဘနဲ့ဒေါသနှစ်ခုတွဲမိသွားတော့ကောင်းတာဆိုးတာပြင်းမတဲ့တာမပြင်းမတဲ့တာဟုတ်တာမဟုတ်တာသိသေးလားမောဟကပ်ပါမလားဟုတ်လားဟာပရိသတ်ကြီးလေသားများတဘာဝင်လိုက်တာတဇန်းကြီးပါသွားတာအဲ့ဒီကြီးလေသားနေတိုင်းနှိမ့်ဆက်မနေဘူးလားနှိမ့်ဆက်နေတယ်မနာလေးဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်လောဘဒေါသမောဟမာနဒဏ်ချက်တွေနဲ့နှိမ့်ဆက်ခံရပြီခင်ဗျားတို့ခေါ်နေတော့ခင်ဗျားတို့အတွက်မှာဘလင်းဒီဘုန်းကြီးကဓာရီတိလိုက်တာသူတော့ဓာရီရှိမှာမဟုတ်ဘူးလို့များမတွေးမိဘူးလားတွေးမိသေးလားတော်ရန်အထင်မကြီးနဲ့များတာနဲ့အကျဉ်းများတာနဲ့နည်းတာပဲกว่าပါပဲဟုတ်လားအရိယာနဲ့ပဲအကုန်လမ်းမဆုံးသေးခင်တော့ရှိမလားမရှိဘူးလားရှိတာပေါ့တယ်လီဖုန်းရှိတော့တယ်လီဖုန်းယုံတဲ့စကားပြောရတယ်မိမလားတော့မိသားယုံတဲ့ပြောရတယ်ရေမလားတော့ရေယုံတဲ့ပြောရတယ်ပြောပြီးဆိုရင်တော့ okay မပြတာတည်ကြတယ်အဲ့ကြတော့စိတ်တွေမပင်ပန်းဘူးလားဩပြောလို့ရတာခွန်ကြီးလည်းပဲကျောင်းမှာတရားဓမ္မလာရင်အစီအမေဖို့တပည့်ရဲ့အစီအမေဖို့ရင်းမီတယ်လီဖုန်းစသည်ဖြင့်နေတဲ့အခါလောကလူသားတွေနဲ့တွေ့တဲ့အလုံးမှန်ရင်အလိုပြည့်တဲ့အညာရှိပါမလားမရှိဘူးအဲ့တော့မရှိဘူးဆိုတော့နေတိုင်းနေတိုင်းကျွတ်တော့မနာသေးဘူးနော်ခန္ဓာကိုယ်ကြီးကနာတာမပြသေးဘူးဒီတင်တင်လောဘကြောင့်ဒေါသကြောင့်နာနေရတဲ့စိတ်နာယောဂနေတိုင်းမရှိဘူးလားရှိပါရဲ့ခင်လောဘဒေါသကြောင့်ဒေါကတွေရလာပြီးအဲ့ဒီဒေါကတွေဘယ်လိုမှမဖြေဆိုင်နိုင်တဲ့အခါကျတော့ပရိဒေဝအငုံမျက်ရည်တွေလည်းကြာရပြန်ပြီဘယ်လိုမှမခံစားနိုင်လို့ရင်ငုံရတဲ့ဘဝရောမရောက်ဘူးလားရှိပါရဲ့ဟောပရိဒေဝချက်ချင်းကုမလာဘူးလားဒေါကနောက်မှမရှိနဲ့ပရိဒေဝဒေါသနောက်မှာဒေါသရှိတဲ့လောဘနောက်မှာဒေါသရှိတဲ့ဒေါသနောက်မှာပရိဒေဝမျက်ရည်ချတဲ့ဒီမလာဘူးလားမလာပါဘူးမျက်ရည်ချတဲ့ဒီလာပြီသုံးပြီလားမလာဘူးရင်ထုမလာခံစားတဲ့အခါကျတော့အိမ်လုံးမရစားလုံးမရကိုယ်ဆင်းရဲစိတ်ဆင်းရဲတွေမလာဘူးလားမလာပါဘူးခန္ဓာကိုယ်ကြီးလည်းဆင်းရဲလာပြီစိတ်ဓာတ်တွေလည်းဆင်းရဲပင်ပန်းလာပြီတတ်စီလာလိုက်တာဒုက္ခဒေါမနတဥပါယနာမိတွေစုံသွားတာပဲပရိဒေဝအဲ့ဒီလိုနဲ့ပဲဘဝကြီးဆုံးဆုံးသွားကြတာကိုဘေးမှာတည်သွားတဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာကဲကိုဘေးကတည်တဲ့လူတွေအကုန်လုံးပြန်ပြီလားဘုခုမမြင်တော့ပြန်စဉ်းစားကြည့်ဘယ်သူတို့ပြန်လောဘဒေါသမောဟမာနတော်တော်နေပြီးမှတည်သွားတာပဲဆိုတာရှာလို့စဉ်းစားလို့ရရဲ့လားရှာပါဘူးဗျာအောင်မလီပရိသတ်ကြီးတခုမဟုတ်တခုနဲ့တော့တည်သွားကြတာပဲမှန်ပါပါဗျာကဲကျွတ်တော့အဲ့လူများတည်သွားရင်နှမျိုးဆိုင်မကောင်းဘူးလားကဲတော့ပရိသတ်အဲ့ဒီလိုသင်ရင်းသင်ရင်းနဲ့ပဲဘဝတစ်ခုညှိတွားပြီးတော့အဲ့ဒီလောက်ပူနောင်နေတာတော့မှပရိသတ်ကြီးခုနကပြောတဲ့သာသမိဆွေမျိုးပစ္စည်းရာထုတ်ကုန်တွေတွေ့တာပြီးတော့တည်သွားတဲ့အခါ
ဘဝမှာဆွေးတက်သွားတဲ့ဘဝတဏှာကြီးရောပမသွားဘူးလားဟုတ်ဘဝတဏှာကြီးနဲ့သိလိုက်တဲ့အခါကျတော့ဒီဘဝတစ်ခုတည်းသိတာဟုတ်ရဲ့လားမဆုံးသေးတဲ့ဘဝတစ်ခုသွားပြန်ပြီဒီဘဝကနောက်ဆုံးအချိန်ကနေဘုံဘဝပြန်မှပြန်စတယ်အဆုံးနဲ့အစကဲ့ရလေးပဲပြိတိုက်ရင်ဒီမှာဆုံးရင်ဘုံမှာစပြီပြိတိုက်ရင်ကျွတ်လို့ခင်ဗျားတို့ကနောက်ဘဝနဲ့နီးနေလားဝေးနေလားနီးနေတယ်အဲ့ဒီဘဝရပြီဆိုတော့ခန္ဓာရရပြီခန္ဓာရပြီဆိုတော့အခုပြောတဲ့ဩရာနာရာသိတာဘာပြောမလဲမလို့ဘူးဗျာအဲ့ဒါကြောင့်ဘဝတဏှာကြီးဝင်လိုက်တဲ့အခါဘဝကိုတန်ရုံးနဲ့တွေ့လိုက်တဲ့အခါ ఊ လိုက်နာလိုက်သိလိုက်ဘာပြန်သိသွားပြန်ပြီလူပြစ်လိုက်နတ်ပြစ်လိုက်ခွေးပြစ်လိုက်ဝဲပြစ်လိုက်အကောင်ပြစ်လိုက်အဆိုးပြစ်လိုက်ရပြန်ပြီဘဝခန္ဓာမဆုံးတာကိုပဲဘဝတန်တရာလေတယ်လို့ပြောတာမှန်ပါဗျာပြတန်တရာလေတယ်ဆိုတာဘာလဲတာလဲခန္ဓာမဆုံးတဲ့ခန္ဓာအစဉ်တိုင်းကြီးခန္ဓာလေတာဒီတန်တရာလေတာပဲဟုတ်လားအဲ့တော့အဲ့ခန္ဓာကြီးရနေသမျှတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေပြန်စင်းစားကြည့်ခန္ဓာရနေနာရတရားလွတ်ပါမလားလွတ်ပါပါဘုရားဩရတရားလွတ်ပါပါဘုရားတည်တဲ့တရားလွတ်ပါပါဘုရားအဩရနာရတိဓမ္မမလွတ်ဘူးဆိုလို့ရှိရင်တော့ပရိသတ်ရင်ကျွတ်လို့ဝိပဿနာတရားအထုတ်တဲ့မနံပါတ်1အခြေခံအကြောင်းတရားမှာဘာကိုအရင်ဆုံးမရအောင်ကြိုးစားမလဲဒါပဲဘဝတစ်ကိုမရမှခန္ဓာတစ်မရမှာတော့ဘဝတစ်ကိုမရဘူးတဲ့ဒုတိယနာပရိသတ်တွေတော်တော်စ조사ပြီးပြီလားဟင်အာဩနာတိဒုက္ခမရခြင်းမူလားရခြင်းလားမရခြင်းပါဘုရားဩနာတိဒုက္ခမရခြင်းမူဆိုရင်ဆူတောင်းလို့ရပါမလားမရပါဘူးဘာကိုမရအောင်조사မလဲဘဝအသစ်ကိုခန္ဓာအသစ်ကိုမရအောင်조사ရမယ်တဲ့ဒါဆိုရင်ဘဝအသည့်ဘာကြောင့်ဖြစ်ပြန်ပြီးတော့စဉ်းစားကြည့်ပြိဿယဘဝအသည့်ဘာကြောင့်ဖြစ်လဲဟင်ဘဝအသည့်ခန္ဓာဥပါဒဟုတ်ပြီဘုရားကပြောတာမှလည်းဘဝအသည့်ဘာကြောင့်ဖြစ်လူရင်းနဲ့ပဲပြောကြည့်သံရာထားတဲ့ဘဝခန္ဓာပေါ်မှာဆွေးနွေးနေတဲ့ဒါပဲတဏဥပါဒံပဲအဲ့ဒါမှအရေးကြီးဆုံးကပါလေတဏှာပဲဒီတော့ပြိဿယဘဝကိုတွေ့တာနေတဲ့ဘဝတဏှာမလွတ်သမျှအဲ့ဒီဘဝတဏှာမလွတ်ရင်ခန္ဓာအသည့်ဘဝအသည့်တွေမရဘူးလားမရပါဘူးခန္ဓာအသည့်ဘဝအသည့်ရနေပြီဆိုတာနဲ့တကြိုင်တည်းဟောဒီနာတဲ့ဩတဲ့သေးတဲ့ဒုက္ခလွတ်မလားလွတ်ပါဘူးဒါကြင်ဩရာနာရာသေးတာကိုမလို့ခြင်းဘဝအသည့်ခန္ဓာအသည့်ရအောင်မရှာဖို့လိုမယ်ဘဝအသည့်ခန္ဓာအသည့်ဘာကြောင့်ဖြစ်တာလဲလို့မေးရင်လက်ရှိခန္ဓာပေါ်မှာတွေ့တာနေလို့လက်ရှိခန္ဓာပေါ်မှာတွေ့တာနေလို့ဆိုရင်လည်းပြိဿယဘဝတဏ္ဍာဘာကြောင့်ဖြစ်တာလဲလို့ပြန်စဉ်းစားအဖြေရှာလို့ရပြီလက်ရှိခန္ဓာပေါ်မှာဘာကြောင့်ဘဝကတဏ္ဍာတွေသွားဆွဲနေတာလဲလက်ရှိခန္ဓာပေါ်မှာတဏ္ဍာဆွဲလားမဆွဲလားဆွဲပါဘူးခင်ဗျာကဲငါနာလို့ပြောလားသူ့နာလို့ပြောလားဟောငါခန္ဓာပြောလားသူ့ခန္ဓာပြောလားကျတော့တငယ်ချင်းတပါပြောလို့တော့မလုံးနဲ့ဟမ်ကျုပ်တငယ်ချင်းပြောတယ်ကုရောလို့ကုရောပင်ကလည်းနန်းတာကုရောပေါ့နည်းနည်းရှုံပေါ့ဟာလေကုရောနဲ့တရားပြနေပြီဘာကုရောလဲနဲ့ဖះဟောတယ်ဘိက္ခုနာမဆိုပါနဲ့ကျင်းကျင်းပါပါလဲဘိက္ခုနာဘိက္ခုမွေလို့ဖះဟောမထားဘူးဘိက္ခုနာလို့ပဲဟောတာအော်အေးဟုတ်ပြီဟုတ်ပြီကုရောပြမပဲမှန်တော့တာဟာလေဖះဟောတယ်ဘိက္ခုနာလို့ဟောထားတာပါတဲ့အခုလည်းပဲပြိဿယငါနံလို့ပြောတော့ဒုပရိသကမျက်စိတင်သောတယ်ငါနံသူ့နံငါယုတ်သူ့ယုတ်မပြောဘူးလားအေးဒါပဲပြိဿယအဲ့ဒါလေးကိုပြောချင်တာဒါကြောင့်ဘုရားဟောတဲ့အဘိဓမ္မာထဲမှာခါရာလေးတပုတ်ဒါလေးကမြန်မြန်ရှင်းတယ်ဒုက္ခတေဘုမကံဝတ္တံတဏသမုဒယောဘဝေနိရောဓောနာမနိဗ္ဗာန်ံမဂ္ဂောလောကုတ္တရောမတော်ရဘူးလားရဘူးပြီးသားပါရဘူးတယ်မလားဘုံသုံးပါးနဲ့ကျင်းလေကျဆမ်းမျိုးပါရခြင်းသည်ဘာတစ္စာဒုက္ခတစ္စာမဟုတ်ဘူးလားဟုတ်ပါဘူးဗျာ။ဟောမှန်တော့ပါဖြစ်ပြန်ပြီဟုတ်လား။တဏ္ဍာသမုဒယောဘဝေကာမတဏ္ဍာဝိဘဝတဏ္ဍာတဏ္ဍာဒီဘာတစ္စာဒုက္ခတစ္စာ
ကျုပ်ကသစ္စာလေးပါအကြည်ကြီးဟောမှာမဟုတ်ဒါလေးခင်ဗျားတို့သိပြီးသားမှတ်လို့မေးတာတဏ္ဍာတိပါသစ္စာတဏ္ဍာသမုဒိယသစ္စာကြောင့်ဘာသစ္စာရတာကာမတဏ္ဍာကာမဂုဏ်အာယုံပေါ်မှာဆွဲလန်းခုံမင်နေတဲ့တဏ္ဍာမရှိဘူးလားရှိပါဘူးခဲ့ဘဝတဏ္ဍာဆိုဘယ်လိုတဏ္ဍာမျိုးလဲလက်ရှိဘဝပေါ်မှာဟာဒီဘဝလေးပဲသတ္တတဒိဋ္ဌိနဲ့ရှင်ပြီးတော့အမလေးဒီဘဝလေးတစ်ခုပဲနောက်ဘဝဘာဖြစ်ပြန်စာမေးနေမယ်ဟုတ်မယ်လူဘူးပေးဘူးဟုတ်တယ်မလားဟိုးနောက်ကျငရေမကလို့ဇောထိုးကြကြဟွန်းပေးနိုင်ဘူးဟုတ်လားကျုပ်ပြောတာမပေးဘူးပြောတာနော်မလူဘူးပြောတာနဲ့ကျန်တာဘာမှမပါဘူးဟုတ်လားအဲ့တော့မလေးတဲ့နောက်ဘဝဆိုတာဘာမှမစင်းတဲ့သတ္တတဒိဋ္ဌိငြင်းငြင်းတယ်အမလေး every time ငြင်းတယ်ဆိုပြီးတော့စဉ်းစားနေမှတော့ပရိသတ်ဒီဘဝတစ်ခုစားပဲစဉ်းစားပြီးဆိုတဲ့ကဘဝတဏှာကြီးမပါဘူးလားပါပါဘုရားကဲဝိဘဝတဏှာဝိဘဝတဏှာဆိုပါလေဝိဘဝတဏှာဆိုတော့ဟာဘဝကိုဆွဲတာဝိဘဝတဏှာတော်ပြီနောက်ထပ်မရှိဘူးလေဥဒေတာဒိဋ္ဌိပြတ်သွားပြီဒီဘဝစားပဲဟုတ်လားဒီတော့မသေးခင်လေးနေရာဆောင်ရမှာသိပြင်းသွားပါပြီဘာမှမလိုတော့ပါဘူးအရင်ကြည့်ပါဘူးဟုတ်လားခြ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 ားဆိုပြီးတော့ပြိဿယအဲ့ဒီကာမတဏ္ဍာကကာမဘုအာယုံမှာမခွာနိုင်တော့ဘူးဘဝတဏ္ဍာကဟာဒီဘဝတဏ္ဍာဒီဘဝတဏ္ဍာဘဝတော့ပြေးပြီအမလေးဝိဘဝတဏ္ဍာနောက်ကမရှိတော့ဘူးဆိုရင်ပြိဿယမြဲတယ်ဆိုတာကိုကြည့်လိုက်ပြန်တော့လေအမြဲပဲအမြဲပဲဒါကြီးကတော့ပြီးလို့မဖြစ်ဘူးဒါကြီးကတူတူမဖြစ်ဘူးဟောဟာပြီးပြီပြီးပြီရင်မကြည့်ဘူးရင်မကြည့်ဘူးနောက်မလို့တော့ဘူးနောက်မရှိတော့ဘူးဆိုရင်လည်းပြိဋ္ဌာန်ပြေးမလားပြေးပါဘူးဒါပဲအကုန်လုံးကိုပြန်ချုံကြီးကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာလို့ခေါ်တဲ့တဏ္ဍာသုံးမျိုးသည်သမုဒယသစ္စာအဲ့ဒီတဏ္ဍာသမုဒယသစ္စာ၆မယ်ပြိဋ္ဌာန်ကြီးဒုက္ခသစ္စာတွေတမ်းမနေဘူးလားတမ်းနေပါဘူးဗျာသာသမီဘဝတွေ့တာလားဘာသစ္စာသမုဒယသစ္စာတခါကြီးတခါမကြီးတွေ့အပြန်လန်တွေ့တာလားသမုဒယသစ္စာစီဝါဥစ္စာတွေ့တာလားရာဟုကိုနေတွေ့တာလားမရှိပါဘူး။ဘုန်းကြီးရောတွေ့တာလားပါသေးလား။ဟာ။ဘုန်းကြီးကြတော့မလေးမာမာများမပြောနေနဲ့အမလေးဘုန်းကြီးရေပုံမှန်မလာပါဘူး။လက်ခံအောင်ချုံပြသွားတယ်ဟုတ်လား။အဲ့တော့ပြိဋ္ဌာန်ကြီးသာသမီဆွေမျိုးပစ္စည်းရာဟုအုံးနေအကုန်လုံးကာမနဲ့ဆက်နေတာဘဝနဲ့ဆက်နေတာဝိဘဝနဲ့ဆက်နေတာတဏှာမှန်သမျှသည်ဘာသစ္စာ။သမုဒယသစ္စာ။သမုဒယသစ္စာကိုတတ်ရမှလားဒုက္ခသစ္စာကိုတတ်ရမှာဘာကအကြောင်းလဲသမုဒယသစ္စာတွေ့တာစိတ်ကြောင့်ဒုက္ခသစ္စာဆင်းရဲပေါင်းလည်းများပါပြီအများကြီးမစင်းစားနဲ့ဒကာကြီးရှိတဲ့ဒကာမကြီးတွေကစင်းစားအမလေးသူ့ကိုသမုဒယတွေ့တာမိလိုက်တာအမလေးခုတော့ငါဒုက္ခသစ္စာပင်မဆင်းရဲလိုက်တာကိုယ့်ကိုယ်ကိုပြန်တွေ့လွယ်လွယ်လေးပဲဟုတ်တယ်မလားဒကာကြီးဒကာမကြီးအပြန်အလှန်မရှိတဲ့လူတွေကဆွေမျိုးတူတူမှအမလေးသူတို့ကိုတွေ့တာမိလိုက်တာသမုဒယသစ္စာအမလေးငါစီထင်းလိုက်တာဒုက္ခသစ္စာဟောရှင်းမလေးဘူးလားအဝေးကြီးဖွဲ့မလို့ဟိုဘက်ဒီဘက်လက်ညှိုးနှချောင်းထွက်လာပြီးသွားပြီအဲ့တော့ပြောချင်တာကအဲ့ဒီဆင်းရဲတဲ့ကိုဆင်းရဲစိတ်ဆင်းရဲဒုက္ခသစ္စာမလိုခြင်းဘူးဆိုရင်အရှင်ဘုရားတပည့်တော်ဒီဒုက္ခကယ်တော်မူပါဘုရားဘုရားစီမံသွားဆုတောင်းရမှာရမှာပါဘုရားအရှင်ဘုရားဟောကောင်းလိုက်တာဘုရားတပည့်တော်ကယ်တော်မူပါဘုရားဓမ္မဂတိကစီမံဆုတောင်းရမှာရမှာအမလေးအရှင်မယားဒုက္ခငြိမ့်သွားတဲ့တရားတစ်ထိုင်နဲ့ဟောစမ်းပါဘလာအောင်ပဲသွားတောင်းတောင်းတောင်းလို့ရမှာလားမရပါဘူးဗျာယောက်ျားကမလို့ခြင်းနဲ့အဲ့ဒီအိုခြင်းနာခြင်းသိခြင်းဆင်းရဲမလို့ခြင်းနဲ့ဘဝဆင်းရဲဆင်းရဲမှန်တယ်များတန်ត្រာဆင်းရဲအဒီကြည့်လိုက်မလို့ခြင်းဘူးဆိုရင်ဒုက္ခသစ္စာမလို့ခြင်းအဲ့ဒီလာရင်အကြောင်းရင်းကိုပြန်ရှာရင်ဘာကိုပဲမလဲမရပါဘူးဗျာအဲ့ဒုတိယနာပရိသတ်တွေစောစောပြောတယ်ဘဝပေါ်မှာတွေ့တာတဲ့ဘဝတဏ္ဍာကြီးဘာကိုပြန်ရတာလဲခန္ဓာကိုပြန်ရပြီဘဝကိုတွေ့တာလိုက်တဲ့သမုဒယသစ္စာကြီးခန္ဓာကိုရလိုက်တာခန္ဓာရပြီဆိုတဲ့ကရှင်းချင်းလေးပဲဒုက္ခလားဒုက္ခလားဒါဆိုရင်အဲ့ဒီဒုက္ခခန္ဓာမလိုခြင်းမူခန္ဓာကပြီးတဲ့အိုခြင်းနာခြင်းသိခြင်းဆင်းရဲမလိုခြင်းမူဆိုရင်အကြောင်းဖြစ်တဲ့သမုဒယသစ္စာတဏ္ဍာတဲ့ဘဝကိုတွေ့တာတဲ့တဏ္ဍကာမဂုဏ်အာယုံကိုတွေ့တာတဲ့တဏ္ဍမပယ်ဘဲနဲ့ရမှာလားမရပါဘူးဗျာ။ကဲဒါဆိုရင်ပြိဿရေပယ်ပြီးပြီလားမပယ်ရပါဘူးဗျာ။ဟောမပယ်ရသေးဘူး။ပယ်ရောပယ်မှာလားမပယ်ရပါဘူးဗျာ။ရှင်းပြီနော်။ကဲဒါဆိုရင်အနစ်ပြန်ချုပ်ဒ
ဘဝစိတ်ကိုပြိတ္တရလိုက်ပြီဆိုတာနဲ့ခန္ဓာအသိရမလာဘူးလားမရပါဘူးခန္ဓာအသိရပြီဆိုလိုက်တာနဲ့ဒုတိယနာပြိတ္တမလိုခြင်းနဲ့အိုနာသိရမလားမရဘူးမရပါဘူးဟောအိုနာသိရပြီဆိုကြကအဲ့ဒါကြီးကလိုခြင်းနဲ့အရာမဟုတ်ဘူးဆိုတာမရှင်းဘူးလားမရပါဘူးဒါဆိုအိုနာသိကိုရအောင်ဖန်တီးတာဒီဘေကလာတာတဏှာဘဝကိုတောင်းတတဲ့ဘဝတဏှာကလာလိုက်တာဒါဆိုရင်အိုနာတိကိုမလို့ခြင်းဘာကိုပဲမလဲကဲအဲ့ဒီတဏှာကိုတိတိကြီးနဲ့ဘာကြောင့်မပယ်တာလဲအဲ့ဒါကိုမေးကြတယ်ဟောဒီတဏှာကြောင့်ငါဆင်းနေတာဒုက္ခသစ္စာကြီးအတုံးလိုက်တက်လိုက်ငါရနေတာတော့အခုမသိဘူးလားခိုးတော့ငါတော့မသိဘူးလားကဲဘာဖြစ်လို့မပယ်နိုင်တာဟမ်မဲဥပါဒံကံနေကြောင်းဆွဲလန်းတာအဲ့ဒါပရိစ္ဆသမုပ္ပါယအမလေးကျုပ်တိပြီလားရိုးရိုးလေးမေးချင်တာဥပါဒံနေဆိုအကဲဥပါဒံဘာတော့မေးဒီထဲမှာလေထွက်နေအောင်မယ်ပရိစ္ဆသမုပ္ပါယနှစ်ပြန်တော့လေသွားအောင်မယ်ရှင်းရှင်းလေးပဲအဲ့ဒီဘဝတဏှာကြီးကိုပူလောင်နေသူမသိဘူးလားဒုက္ခကြီးပဲဒုက္ခလမ်းမဲ့လမ်းကြောင်းမွေးကြီးပဲဆိုတာမသိဘူးလားကဲဘာဖြစ်လို့အဲ့ဒီဘဝတဏှာကြီးကိုတိတိကြီးနဲ့မွေးထားတာလဲလို့မေးဟမ်ဘာမှဒိဋ္ဌိတွေတဏှာတွေဥပါဒံကံတွေပြောနေတဲ့အရေးကြီးဆုံးကတော့ဟောဒီရုပ်တရားနာမ်တရားရဲ့အပြစ်ကိုမမြင်ဘူးနိဗ္ဗာန်ချမ်းသာရဲ့ကောင်းကုံကိုမသိလို့ဒါပဲရုပ်နာမ်ရဲ့အပြစ်ကိုသာမြင်အောင်ရှုထန့်သိလိုက်ဟောဒီဘဝပေါ်မှာတွေ့ဆွေးနွေးတဲ့တဏှာနာအောင်မလားနာအောင်ပါဘုရားဟောဒီရုပ်နာမ်ကပြိတ္တရဲ့အမြဲတမ်းကောင်းတယ်လို့သိလားမကောင်းလို့သိလားသာဖះဟောဘုန်းကြီးဟောလို့သိတာပါကိုယ့်အကောအမြဲတမ်းကောင်းနေလားမကောင်းနေလားအဲ့ဒါပဲအနစ်ချုပ်လိုက်ရင်ယုတ်တရားနံတရားရဲ့အပြစ်ကိုမမြင်သေးလို့နိဗ္ဗာန်ချမ်းသာရဲ့အစစ်ချမ်းသာကိုမသိသေးလို့ကျွတ်တော့အလုံးဒီဘဝကိုတောင်းတတဲ့ဘဝတဏ္ဍာကတ်နေတာမှန်ပါပါဒါပဲဆက်သွယ်တဲ့ point လုံးရဒါပဲမို့လားခင်ဗျားတို့ပြောရင်ဥပါဒဏ်နေဟာကံနေကာလကမဝိပါကဒါတွေပြောနေမျက်စိနဲ့နေပါလုံးရင်ကဒါပဲမှန်ပါပါဟုတ်လားမို့လားဘဝတဏ္ဍာဘာကြောင့်ဖြစ်လဲရာထားတဲ့ဘဝရာထားတဲ့ခန္ဓာပေါ်မှာအပြစ်ကိုမြင်အောင်မရှုတတ်ဘူးဟုတ်တယ်မလားအပြစ်ကိုမြင်အောင်မရှုတတ်လို့ဆိုရင်လည်းဥပမာလေးတစ်ခုကြည့်လိုက်အဲ့ဒီမှာမာစီဆောဘုရားကြီးရဲ့စာအုပ်ထဲမှာပဲဘုန်းကြီးကပြောထားတယ်ဘုန်းကြီးကမူပိုင်မဟုတ်ပါဘူးဆောဘုရားကြီးရဲ့ကျမ်းလေးကိုပြန်မှွေပြီးတော့ဖတ်နေတာဟောနေတာအဲ့တော့ဆောဘုရားကြီးကဥပမာပေးထားတယ်အလွန်ဆင်းရဲတဲ့နေရာမှာတဲ့ဟာရာတိဥတုလည်းဆင်းရဲအနေတိုင်းစားတော့လည်းဆင်းဆင်းရဲရဲနေရဘေးအန္တရာယ်ထူပြောတဲ့နေရာမှာကြီးပြင်းလာတဲ့လူတယောက်ဟာကောင်းတာပါလားအစာစင်ရဲ့အနေစင်ရဲ့အဝတ်စင်ရဲ့ရာသီဥတုစင်ရဲ့ဘေးအန္တရာယ်ထူပြောလိုက်တဲ့နေရာမှာကြီးပြင်းလာတဲ့လူတယောက်ဟာတဲ့သူ့ရဲ့ရာထားတဲ့လက်ရှိအခြေအနေကိုလည်းပဲမှန်မှန်ကန်ကန်မသုံးသတ်တဲ့တခြားတခြားအယက်ဒေသတွေရဲ့တာယာဝါပြောပြီးတော့ဘေးရန်နေပြင်းပြီးအေးချမ်းချမ်းနေရတာလည်းသူမသိအဲ့တော့ကိုယ်နေရာရဲ့အပြစ်ကိုလည်းမသိသူများနေရာရဲ့အကျိုးအကောင်းကိုလည်းမသိတဲ့အတွက်ကြောင့်တဲ့ဒီလူဟာဒီနေရာလေးမှာပဲကုတ်ကက်ပြီးတော့မခွာနိုင်နေနေတဲ့ပုံကိုယ်လိုပဲဘုန်းကြီးတို့ဒါပဲပြဿနာအနစ်ရှာနိုင်မှန်ပါဗျာခန္ဓာရဲ့အပြစ်ကိုလည်းသိချာမသိနိဗ္ဗာန်ချမ်းသာရဲ့အကျိုးအကြောင်းကိုလည်းကောင်းကောင်းမသိတဲ့အခါကျတော့ကျတို့ဘယ်မှာဝင်နေလဲခေါရီအိမ်ထဲမှာပဲငါသားလေးဘယ်မှာလဲငါသမီးလေးဘယ်မှာလဲအငါမီးလေးဘယ်မှာလဲပြိဿယေတေတဲ့အထီးကဟင်းဟင်းနဲ့ညီးရသွားတာပြိဿယေဖရာတင်ဟာသံဃာတေတာသိမရှိပါဘူးပြိဿယေဟင်းဟင်းနဲ့ညီးပြီးတော့သာသမိတဆွေမျိုးတပစ္စည်းတတွေမပါသောဘူးလားဒါကြောင့်မေဒါကြောင့်အနစ်ချုပ်လိုက်ရင်ဒုတိယနာပြိဿပေါ့သူတော်ကောင်းဒီကနေ့တရားမှာဝိပဿနာတရားဘာကြောင့်အထုံးပါလဲဆိုရင်ဒီဘဝတွေ့ကြုံနေရတဲ့အိုခြင်းနာခြင်းသိခြင်းဆင်းရဲသာဝတိဆင်းရဲလူမှုရေးဆင်းရဲပညာရေးဆင်းရဲဘဝတန်တရာကြုံရမယ်တန်တရာခံစားရမယ်ဆင်းရဲကလွတ်ချင်လို့ဟုတ်တယ်မလားအေးဒီဘဝမှာကြုံရမယ်ချမ်းသာဘဝတန်တရာမှာရမယ်နိဗ္ဗာန်ချမ်းသာတိုင်အောင်သောချမ်းသာကိုရခြင်းလို့ဘာလို့ပါလဲတရားအားထုတ်မှာသို့တော့ချမ်းသာနဲ့ဆင်းရဲဘာနဲ့နီးနေလဲအခုဘာနဲ့နီးနေလဲဆင်းရဲနဲ့ဤနေပြီဆိုတော့ကိုဒီဘာမှနေလေဟောဒီပုံကတွေ့တာလားမတွေ့တာလားဟေးဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတွေအနည်းချုပ်ရင်ဘဝအစ်စ်ကိုဖြစ်စေတတ်တဲ့တရားကိုပယ်နိုင်ရင်
ဘဝတဏပြောင်းမသွားဘူးလားအဲ့ဒီဘဝတဏကြီးဘာကြောင့်ဆွဲနေတာလဲစဉ်းစားရင်ဟောဒီဘဝရတာတဲ့ခန္ဓာပေါ်မှာအပြစ်ကိုမမြင်နိုင်လို့အပြစ်ကိုမြင်အောင်ရှုတတ်ဖို့အဲ့ဒီဘဝထဲမှာရတာတဲ့ခန္ဓာထဲမှာအကျိုးအကြောင်းအကောင်းနိဗ္ဗာန်ချမ်းသာဆိုတဲ့ဟောဒီထဲမှာပဲရှိတယ်ဒါကြောင့်အပြစ်ကိုမြင်ဖို့ရန်နိဗ္ဗာန်ချမ်းသာကိုတွေ့ဖို့ရန်ဆိုရင်တော့နာယုံနဲ့မရပါရပါပါရပါမလားရပါပါဘာလို့ရမလဲအားကိုအားထုတ်ရမယ်တရားလေးနာလိုက်ုံနဲ့သောတာပန်ဖြစ်သွားတယ်ဆိုတော့ဘုန်းကြီးတို့ခေါ်လဲမခေါ်ရဘူးစာထဲမှာလည်းမတွေ့ဘူးဟုတ်လားပြောတာကတကယ်ကိုခန္ဓာအပြစ်ကိုမြင်ဖို့တကယ်ကိုအင်းကြီးနဲ့နိဗ္ဗာန်တရားကိုတွေ့ဖို့အနိစ္စဆိုတာလည်းဒီထဲမှာပဲရှိတယ်အနိစ္စဆိုတာလည်းဒီထဲမှာပဲရှိတယ်အတ္တဆိုတာလည်းဒီထဲမှာပဲရှိတယ်အနတ္တဆိုတာလည်းဒီမှာပဲပြန်ရှာရမှာဒါကြောင့်အတ္တထဲမှာအနတ္တရှာနိုင်ဖို့အနိစ္စထဲမှာနိစ္စရှာနိုင်ဖို့ဟုတ်လားအေးဒုက္ခထဲမှာဒုက္ခရှာနိုင်ဖို့ဆိုရင်ပြိဿယဟောဒီခန္ဓာ၅ပါးယုံနံတရားပေါ်မှာဝိပဿနာတရားမပွားရင်မသိပါဘူးသိပါမလားဒါကြောင့်ဒီကနေ့အဲ့ဒီအကြောင်းအကျိုးတော့ပဲတရားဘာကြောင့်အထုတ်မယ်ဆိုတာသဘောပေါက်ပြီလားဘယ်သူစကားနဲ့မိန့်တာလို့လဲဘုရားမိန့်တဲ့စကားလေးအခြေခံပြီးတော့ပြောတာပါဒါကြောင့်ဘုရားတိုင်းကဟောဒီခန္ဓာ၅ပါးယုံနာတရားကပြီးနေတဲ့အိုခြင်းနာခြင်းသိခြင်းဆင်းရဲတွေလွတ်ဖို့ဒီဆင်းရဲတွေရဲ့ကုန်ရနိဗ္ဗာန်ချမ်းသာရဖို့ဆိုရင်ဟောဒီခန္ဓာမှာပဲပြန်ရှာပါ။အဲတော့ဘုရားတိုင်းဘုရားတိုင်းကပထမဆုံးမိန့်တဲ့စကားလေးဒီပြန်ဆက်ပါမယ်။သဘောပေါက်ပြီလား။ဘေကဝေပရိသတ်လေးပါးချက်သားချက်သမီးတို့ဒုမေသင်ချက်သားချက်သမီးတို့သည်ဇာယခရှုကြကုန်တော့မှတ်ရကုန်တော့သင်တို့ရတာတဲ့ယုံတရားနံတရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားတွေနဲ့ပွားများအားထုတ်လိုက်ကြပါကုန်သောမဟာပမတ္ထသံယောဇဉ်ငွေပျော်ရွှင်မွေ့မိဃယောကသင်တို့မနေလိုက်ကြပါကုန်လင်ပိသာသက်ရွယ်ခြင်းစရာသိပြီမကျင့်နိုင်သောတည်ခြင်းရောက်မှနောက်ကာလ၌ဝိပတိသာရိနောအသက်အရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကျမ်းမာစဉ်ကာလလုံးကငါသည်သမထဘာဝနာကိုလည်းမပွားများမိခဲ့လေခြင်းကွယ်ဝိပဿနာတရားကိုလည်းမရှုမှတ်မပွားများမိခဲ့လေခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသားခြင်းတို့သည်မဟာထာပုရှိန်သောသဒေါမနာဖြင့်သောကပြပြသင်တို့မဖြစ်ကြပါကုန်လင်ဗျာဟိတိကဟောတုံမကံသင်ချက်သချက်သမီးတို့အတွက်အမကံငါဘုရားရှင်ကိုယ်တော်မြတ်ကြီးအဆူစုတို့ဤအနုသာသနီတသပ္ပလုံနိုင်နာကျင့်သုံးအပ်တဲ့အဆုံးအမဩဝါဒသာသနာ